နေกว่าဘုရားကြီးမနိုင်ရဆောင်းပြီကျန်ခဲ့တဲ့ကာယကံရှင်းချတော့ရမ်းပျော်နေတယ်ဒီမှာMZRadio DA Willa Sakine Willa Christina Khinyi ko maung ma ria degree October 18 ye ni ma jao de director Christina Khinyi ye mwe ni alu phi Shangun myo takon wa tukha yait myo lu nge phwin pyo ye brighter kya shi kle ayaw 130 sa atwe ahara dana jwe mwe lu dan ka wa le Okay about Kimothan de yaung ni ne tu o wine chit ja a myo chuno wan da ba no tu de ge be gyu sai pi yo season ပေးကြတယ်တကယ်လဲဆိုဒီနေ့ကစနေတနင်္ဂနွေနေ့လည်းမဟုတ်ဘူးဘယ်သူမှတိတ်အားကြတာမဟုတ်ဘူးအလုပ်တွေကနေပြီးလစ်လာကြပြီးတော့လုပ်ပေးကြတော့ကျွန်တော်ဝမ်းသာပါတယ်ဟုတ်ကဲ့ we love and support singapore ကအမတို့ဟို support လုပ်တဲ့ group လေးရှိရယ် we love christina kian zanki la မသိအဲ့ဟာကိုနေပေါင်းပြီးတော့သူတို့လုပ်ပေးတာပါဟောအရင်ပြောပါတယ် and then အော်ရပေါ့နော် surprise ဒီအရင်လုပ်ပါကောရိုင်းလေတာသမီဆုံးရှုံးရတဲ့ခံစားချက်ကိုသိရတဲ့မိခင်ချင်းကိုချင်းစာရဲ့အနေနဲ့ Facebook မှာ status တင်ပြခဲ့တာပါလို့ Twitter Christina Khin ကသူ့ဆောင်မင်းသွေးကွယ်လွန်ခဲ့ရတဲ့ပတ်သက်ပြီး MC ကိုပြောပါရယ်မြန်မာပြည်ရောက်ခါကြတော့ကိုနေတို့တို့မင်းသွေးတို့နဲ့ဆိုတာအရင်လဲဟိုခင်နေပေါ့နော်အာမမတို့ရောက်ခါကြဆိုတငယ်ချင်းလည်းမရှိဘူးကိုကြော်ကြော်ဘုရားနေမိတ်ဆက်ပေးတာပေါ့ဆိုတော့သူတို့နဲ့ညနေဆိုရင်အာသူတို့လည်းအလုပ်ပြီးတယ်ဆိုလို့ရှိရင် coffee bar တက်တော့ကြတယ်အဲ့လိုမျိုးလေးတွေလုပ်ခူးတယ်အမကလည်းအမသားလေးဖြစ်တော့ဟာဆိုရယ်တော်တော်ကြီး2 3လေးနှစ်လောက်မှဘုံဘုံလည်းဖြစ်ခဲ့ဘူးရယ်ဆိုမိခင်ချင်းလည်းတော်တော်လေးကိုချင်းစားရယ်ပေါ့နော်ကြံခဲ့တဲ့ကာယကံရှင်ကြတော့နိနေညညသူခံစားရတော့မယ်ဆိုတော့အမသိနေတယ်ဒီအိမ်ကြီးထဲမှာလေ memory အများကြီးကြံခဲ့တာဟုတ်ဆိုတော့အဲ့ဒါကြောင့်ယူလိုက်တာပါတမရာကြီးအနည်းပညာရှင်တွေအနေနဲ့အတိုင်းပြည်အတွက်အကျိုးရှိအောင်သမရိုင်းထက်ပေးစားလို့စကားမျိုးတွေများများရိုက်ကူးစေချင်ပါတယ်လို့လူရှင်တော်စာကနာ MC ကိုပြောပါတယ်။သမရိုင်းကဒီလောက်လှုပ်ရှုပ်ဒီဘွားကြီးဆောင်ဖတ်ပါ။နာမည်လူကျင်လို့၅နှစ်စောင့်ရိုက်ရတယ်ဆိုတဲ့ဟာအဲဒီတလိလေးလည်းထွန်းကားသွားတာကောင်းတာပေါ့။နောက်တစ်ချက်ကတော့တရားကြီးမန္တန်ရစောင်းနေတယ်။စောင်းနေတဲ့တရားကြီးမန္တန်ကိုဒါလည်းလက်တလို့ဖြစ်ထားတာအလုံးနဲ့သိနေတာပဲလေ။အဲ့တော့အဲ့ဒါကိုထောက်ပြတဲ့ကားမျိုးဖြစ်တဲ့အတွက်လည်းဝန်သားတယ်အဲ့ဆိုတော့ဟိုဘာပဲပြောဒီတစ်ခုလည်းလုံးဝနောက်လာမယ့်ရုပ်ရှင်ကားတွေမှာလည်းအဲ့လိုပဲဟိုတိုက်ပြီမှာတချို့ယူနေတဲ့ခန္ဓာလေးတွေကိုပေါ့လေထောက်ပြစီခြင်းနဲ့ရုပ်ရှင်ကားဒီလိုနဲ့ပဲဟိုချစ်မယ်ကြိုက်မယ်ဟီဟီဟာလုံးမယ်နဲ့ပြီးသွားမယ်အစားပေါ့နော်ဒါမျိုးလေးလုံးလိုက်မယ်ဆိုရင်တော့ကျွန်တော်ကတော့ဟိုပို့ပြီးတော့အကျိုးလည်းရှိပါတယ်တိုက်ပြီလည်းအကျိုးရှိတယ်ဒီလိုကားမျိုးတွေပေါ်လာစီခြင်းပေါ့ဒါကြောင့်မိုးဆက်ကလူရေးပွဲမှာလည်းဆက်တွေ့ခဲ့ကြပြီမောင်နှမတွေလိုခင်လာတာနှစ်ပေါင်း30ကျော်ရှိပြီလို့တယောက်ဆောင်ရှာအောင်နဲ့မေတ္တန်တို့ကသူတို့ရဲ့ relationship အကြောင်းအခုလိုပြောပါတယ်။ဆွဲလို့ညီတယ်မလား။အဲ့ဒါဆက်အောင်နေတာပဲ။ဟုတ်တယ်။ဘာကြည့်ဘူးလဲ။အဲ့ဒါပေါ့ညီတာ။မစိတ်ဆိုးဘူးနော်။ချင်းနေပါ။နှစ်ပေါင်း30ကျော်ပြီပေါ့နော်။35နဲ့မကဘူးပေါ့။ကျော်ပြီဆိုတာဟိုနိဗ္ဗာန်လောကမှာတကယ်ကြီးအပေါင်းတွေအများရှိတာပေါ့နော်။ဒီမနေ့တွေကြာတာဟာတချို့တွေရတယ်။ပြောက်ွယ်ကုန်နေတချို့ကလည်းအဝေးရောက်တယ်တချို့ကလည်းတိတ်မတွေ့ဖြစ်ဘူးပေါ့နော်သူနဲ့ကြတော့ဒီနေ့ကြည့်ဒီတိုင်းပဲတွေ့နေတော့ခင်နေတော့ဟာလာဟိုမစရုပ်ခင်တဲ့အခင်အရန်ဖြူစင်းဟာကြတော့ဘယ်ချိန်ဘယ်ကာလဒီတိုင်းပဲခင်မမှုကတော့မပြောင်းလဲဟာသောမဇဝါယအမျိုးသမီးတွေကိုရဲရင်ကျင်းတဲ့ပြသချင်းအင်အားတွေအားပေးကျင်းတဲ့စိတ်နဲ့ Facebook မှာစာရေးတင်ပြခဲ့ရပါလို့ MC ကိုပြောပါတယ်ဒီ national costume ကိုကိုစားပြုပြီးသွားမှာပေါ့။ကိုက Miss Universe မြန်မာလည်းဖြစ်တယ်။နိုင်ငံတကာ Miss တွေလည်းရှိရယ်ဆိုတော့အဲမိုးစောတို့ဘာဝတ်မလဲဆိုတိုင်ပင်ကြရယ်။အဲ့ဒီအချိန်မှာမြန်မာဆန်ဆန်ဖြစ်ရမယ်။ရိုးရိုးရင်ရင်ဖြစ်ရမယ်ပေါ့နော်။အဲ့တော့မိုးစောကမြန်မာလိုဝတ်မယ်။ပန်းနေပန်မယ်ပေါ့နော်။အဲ့လိုမျိုးပြီးတော့အိန္ဒိယလည်းဘာမှအရှုပ်ရှက်မပါဘူး။ပြီးရင်တောက်စိမ်းမဲဆွဲထားရပေါ့နော်။အဲ့လိုမျိုးပုံစံသွားမယ်။အဲ့မှာ post ကိုပြန်တင်တဲ့အခါမှာလည်းမိုးစောပြချင်တာကတော့ဒီမျိုးသမီးတွေကိုအားတစ်ခုပေါ့နော်။အဲ့လိုမျိုးရင်ရင်ပြသားမှုနဲ့ခံယူချက်နဲ့ဒါလေးတွေကိုဘယ်ပြောမလဲကိုယ်ထင်တာမြင်တာလေးရေးပြီးတော့ပေါ့နော်အားပေးခြင်းနဲ့စိတ်နဲ့ရေးလိုက်တာပဲဆက်ကြတဲ့ရွှေတော်ကသပင်းပုံစံမျိုးစုံလုပ်ခဲ့ပူပေမဲ့သပင်းအမဲရောက်ထားတာကိုတော့အကြိုက်ဆုံးပါလို့ဆိုတော့စစိုင်းခံလိုက်ရသူ့ရဲ့ hashtag အကြောင်းအခုလိုပြောပါရင်ကျွန်တော်ဆိုရင်ဒါကျွန်တော်သပင်းအယောင်ဆိုရင်အမဲရောက်အကြိုက်ဆုံးပဲကျွန်တော်ငငယ်တုန်းကဆယ်ကျော်သက်ဘဝတုန်းကတော့သပင်းဒါမျိုးစုံဟိုစိုးကြည့်တာတွေပါလုပ်ကြည့်ပူပါတယ်ဒါမဲ့တကယ်တမ်းမှာကျွန်တော်သပင်းအမဲရောင်ကိုကျွန်တော်အရင်ကြိုက်တယ်အဲ့တည်းကျွန်တော်တသက်လုံးသပင်းကိုအမဲရောင်ပဲဒီနေ့ဒီချိန်ထိထားတယ်ပေါ့အဲတချိန်ချိန်မှာတော့ကျွန်တော်ပြောင်းကျင်လဲပြောင်းကျင်လာမှာပေါ့လေဒါမဲ့နှစ်ပေါင်းများစွာကြာနေပြီကျွန်တော်သပင်းကို
အမဲအောင်မထားတယ်အာဟိုစတာကတော့ပြောင်းဖြစ်ပါတယ်တခါလေကျွန်တော်အရှိထားတယ်တခါလေဘုတ်တိုက်ကြီးထားတယ်တခါလေတက်တက်ရရအဲ့ဒါတော့ဟိုစိတ်ခံစားမှုမှုပေါ်မှာလိုက်ပြီးတော့ပြောင်းပြီးတော့ထားတာပေါ့အမွားသမီးလေးနှစ်ယောက်နဲ့ခရီးထွက်ရင်လှေစီးနေကြတဲ့အစရောလင်းလင်းနဲ့ချစ်သူဝီတို့ဇနီးမောင်နှံနှစ်ယောက်ရဲ့ကျေနွေးစရာကောင်းတဲ့ဗီဒီယိုဖိုင်လေးကိုလည်းတင်ဆက်ပေးလိုက်ပါရစေ။လာလေကွာတင်ဆက်။မဖြစ်။ဟင်?မဖြစ်လား။အာရုပ်ကြည့်စိတ်ကုန်တယ်။လေဝါနဲ့ပြုတ်ချလိုက်လို့ငပလီအရန်လာရဲ့အရန်အရန်အရန်လာငပလီကန်းချီမှာဆက်ဆက်ကြည့်ရင်တပ်ပုံရိုင်းရဲ့ beauty blogger နေဂျီယိုရဲ့ video file လေးကိုလည်းတင်ဆက်ပေးကြပါမယ်။ Yeah, swim suit လေးဝတ်ထားရဲ့ဒီကြီး တပ်ပုံတွေအများကြီးပဲနေဂျီဟောရဲ့ပေးခါအရန်လာရဲ့ပုံတွေအများကြီးပါနေဂျီဦးကအောက်ဖက်မလဲကျင်းတော့ဆက်ကရှိုက်ကိုရင်ငပလီကန်းချီကိုရောက်နေရပဲဖြစ်ပါတယ်။တယောက်ကိုလွမ်းနေသလိုလိုမန်းစရာပဲရှိပါတယ်။ Hi I will I miss you. အရန်လာနေဝင်တော့ဆူရပန်းရောင်ချဲရဲ့အသစ်ထွက်ရှိလာတဲ့ Larry Go Music Video လေးကိုလည်း MC Raider ကြီးအတွက်တင်ဆက်ပေးလိုက်ပါတယ်။ဒီ Music Video ထဲမှာ Down နဲ့ပန်းရောင်ချဲတို့ကတယောက်စားထားတာပဲဖြစ်ပါတယ်။မြန်မာ Celebrity ပရိသတ်များအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်။